โอเคอารုံးมั้ยมิงลาวะดิตข้อมาတော့ကျွန်တော်တွေ verb about อุลเต noun about เตတဲ့အခြေအ <laughs> ဲ့အခါဆိုတော့တရားလေးကိုလေ့လာရမှာဖြစ်ပါတယ်เนาะ verb about อุลเต noun about เตကြီးကြီးဟောအာ verb ကအတက်နဲ့သုံးရင်อุล ဒီမှာရှိတဲ့လာကအရှေ့အဗ်ကအတက်နဲ့သုံးမယ်ဆိုရင်ဒီမှာရှိတဲ့လာလေးကအောက်ထဲလေးကိုဥရဲ့အောက်ကိုဝင်သွားပြီးတော့ဥတဲဆို့ဥရဖြစ်သွားပါမယ်ဗဗ်ကတရနဲ့သုံးရင်เนาะအရှေ့အဗ်ကတရနဲ့သုံးရင်เนาะလတဲ့နေပဲအဲကရမှာဖြစ်ပါတယ်အရှေ့ကတရရဲ့အောက်ထဲလေးကိုဒီလကအတက်အနေနဲ့ဝင်သွားရမှာပဲဖြစ်ပါတယ်အဲ့တော့ဗဗ်ကအတက်နဲ့သုံးရင်ဥတဲနေကရမှာဖြစ်ပြီးတော့ဗဗ်ကတရနဲ့သုံးရင်เนาะလတဲ့နေပဲ ကတ်ပြီးအောင်ပါပဲအစာရေးတဲ့အခါမှာအရှည်အား verb နဲ့ဒီ ult နဲ့ကိုတော့ကတ်ပြီးရေးပေးမယ်တဲကိုရေးတဲ့အခါကျရင်တော့တလုံးနဲ့ခွဲထုတ်ပြီးရေးရပါမယ်ဒီမှာ space ခံပေးရမယ်ပေါ့နော်နောက်တစ်ခုကတော့ noun ကိုအာ noun နဲ့ကတ်မယ်ဆိုရင်တော့တဲပဲကတ်ပြီးအောင်ပါပဲဒါပေမဲ့ noun က noun ဖြစ်ရင်ပြီးရောတော့မဟုတ်ဘူးဒါနေတော့အတိပ္ပေတော့ရှိရမယ်ပေါ့နော်ဆိုတော့ဒါကတဲဆိုတော့အခုနပြောခဲ့ဆိုမြန်မာလူမျိုးပြောခဲ့တဲ့အခါ အဲ့အချိန်သေးအခါဆိုတော့အချိန်အခါကိုဖော်ပြတာဖြစ်တဲ့အတွက်ကြောင့်ဒီနောင်းကအချိန်ကိုကိုစားပြုတဲ့နောင်းนี่ဖြစ်ရမယ်ဗောနော်နောင်းဖြစ်ပြီးရောကတ်တိုင်မျိုးမဟုတ်ဘဲနဲ့အချိန်ကိုကိုစားပြုတဲ့အချိန်ကိုအချိန်လို့အမှတ်ယူလို့ရတယ်နောင်းနေနေပဲကတ်ပြရပါတယ်အဲ့ဒီနောင်းကအချိန်ကိုကိုစားပြုတဲ့နောင်းนี่ပဲဖြစ်ရမယ်ဒါဆောရင်တော့ကျွန်တော်တို့တဲပဲကတ်ပြရုံပါပဲအကြောင်းမြန်မာမှာအရင်ဆုံးမြန်မာလို့အရင်စဉ်းစားကြည့်မယ်เนาะမြန်မာမှာဆိုလို့ရှိရင်အချိန်ခါကိုဖော်ပြတယ် တော် unga ဒဲအချင်းဒဲအခါတောအချင်းတောအခါစင်အင်္ဂလိပ်လိုပြောရင်တော့ဒါ one ပေါ့เนาะ one ပေါ့တလုံးတည်းเนี่ยဒါအင်္ဂလိပ်ကတော့ပြီးတယ်ဒါပေမဲ့မြန်မာမှာじゃတော့သူကမိုးရွာဒုံကဟာလားမိုးရွာတဲ့အခါ အဲဒေါအချိန်ဒေါအခါကတော့ဒီဒဲအချိန်ဒဲအခါရဲ့စာစကားဆန်ဆန်ပြောတာဗောနော်စာဆန်ဆန်ပြောတာဗောစာရေးတဲ့ခါကျတော့ဒေါအချိန်ဒေါအခါတို့စင်တို့အဲဒါမျိုးတွေကိုပို့ပြီးတော့မြင်များအများအားတုံးနေဗောနော်ဒါပေမဲ့စကားပြောတဲ့ခါကျရရင်တော့ဒုံငါတို့ဒဲအချိန်တို့ဒဲအခါတို့ကိုပို့ပြီးတော့တုံးနေဗောဒါပေမဲ့မြန်မာစကားရဲ့ထူးခြားချက်ကဒုံငါလို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ကဒီယခုဖြစ်ဆုပ်ပံကာလာတို့အနာကတ်ကာလာတို့မှာပြောတာမဟုတ်ဖဲနေအတိတ်ကဖြစ်ဆင်မှာပဲဒုံငါကို ပြောတာများပါတယ်စဉ်းစားကြည့်ပါเนาะအာငငယ်တုံးကငငယ်တုံးကမိုးရွာဒုံးကဟလာနေပူဒုံးကနေမကောင်းဒုံးကငါတယောက်เทဖြစ်နေဒုံးကဒါတွေကတုံးကတုံးကလို့ကတ်လိုက်တယ်ဆိုလို့ရှိရင်ဒါကိုဘာသာစကားမလို့ပြောတော့တတိထားပြီးတော့မကြည့်ကြည့်မိဘူးဗောနော်ဒါမဲ့ဒုံးကလို့ပြောလိုက်တဲ့အခါကျရင်เนาะအာအထိပယ်ကအတိတ်ကဖြစ်စဉ် စပေါ်မျိုးတက်ရောက်သွားတယ်အချိန်ကာလပြတ်မှာမှာအတိတ်ကဖြစ်စဉ်မျိုးတက်ရောက်သွားတယ်အဲတဲ့အချိန်တဲ့အခါတော့ဒါရခုပစ္စုပန်အချိန်တော့လကောက်အနာကအချိန်တော့လကောက်ဒါမျိုးခြင်သုံးတာများတယ်ပေါ့เนาะမိုးရတဲ့အခါမိုးရတဲ့အချိန်เนาะဒါမျိုးကြီးသုံးတဲ့ခါကအတိတ်လို့လဲအတိတ်လို့လဲဒီမှတ်ယူလို့မရဘူးပေါ့เนาะတဲ့အချိန်တဲ့အခါအဲဒါကိုသုံးလိုက်ခြင်းအဖြစ်ဒါအတိတ်လို့တော့ 100%ပြောလို့တော့မရဘူးဒါပေမဲ့ဒုံကလို့သုံးလိုက်တဲ့အခါဆိုရင်တော့ဒါအတိတ်ကဖြစ်စဉ်အခြေအချို့ကိုပြောနေပါလားဆိုတာကိုဟိုဒါဘာသာစကားရဲ့မြန်မာဘာသာစကားရဲ့ဟို sense အရဗောနော်နားလည်နိုင်နေပေါ့ဆိုတော့ဒါပေမဲ့ကိုရီးယားဘာသာစကားမှာကတော့အတိတ်ကဖြစ်စဉ်ဒုံကလို့ပဲပြောနေတာပဲဖြစ်ဖြစ်အခုပစ္စုပန်အခြေနေတော်လကောက်အနာကအခြေနေတော်လကောက်အဲ့လိုအခြေနေဖြစ်လို့အခြေနေမျိုးမှာဖြစ်ဖြစ်ဗောနော်ဒီအခြေအတိတ်အနာကပစ္စုပန်အခြေအက္ခာလသုံးပါလုံးမှာ အချိန်ကိုဖော်ပြခြင်းတဲ့အခါမှာတော့ဒီတရာကိုအသုံးပြနိုင်ပါတယ်အဲ့ဒါကြောင့်အင်္ဂလိပ်စာလုံးနဲ့ဆိုတော့ဟွန်းနဲ့တူတူပဲပေါ့နော်မြန်မာစကားကဒါတကယ်လေးထူးခြားသွားပြီးတော့မှအတိတ်ဖြစ်နေဆိုရင်ဒုံကကိုအများကြီးသုံးတယ်ပေါ့အဲ့ဒါတစ်ခါတောင်ရှိရင်ကျွန်တော်တို့မြန်မာကနေကိုရီးယားဘက်ကိုပြောတဲ့အခါကျလို့ရှိရင်ကိုကတော့အကောင်းထဲမှာစဉ်းစားလိုက်တာတော့ဒုံကလို့စဉ်းစားလိုက်တာပဲဒါကိုယုတိရဲ့ အာဒရာနဲ့ kaya မလဲဆိုတာမျိုးကိုစဉ်းစားလို့မရတာမျိုးဖြစ်တတ်ပါဗိုင်းပါအဲတ�ိုကျွန်တော်ကကျွန်တော်တို့မြန်မာဘာသာစကားမှာအသုံးပြတဲ့အချိန်ကာလကိုပေါ့ညွန့်တဲ့အခါမှာအသုံးပြတဲ့စကားစုလေးတွေဒီလိုစကားစုလေးတွေကိုကိုရီးယားလိုပြောခြင်းတဲ့အခါမှာဒါ ulte late ဒါကတ်လို့ရတယ်ဆိုတာကိုကျွန်တော်ပြန်ပြီးတော့ပြပြပေးတာပါအဲ့ဆိုရင်နောက်ထပ်ကျွန်တော်တို့ slide တစ်ခုထွားအောင်အကြောင်းပိတ်ရဲ့အချိန်မှာအချိန်ပိုင်းအလုတ်လုတ်တယ်အကြောင်းပိတ်ရဲ့အချိန်မှာအချိန်ပိုင်းလုတ်လုတ်တယ် ຈັງປຽຍພັງງັກພັງງັກຈັງປຽຍຊີບໍເນາະພັງງັກອະໄ່ງລູບອກໃຫ້ໃນແຕ່ເທົ່າພັງງັກແດ່방학때방학때방학때아르바이트를해요아르바이트를해요방학때아르바이트를해요ຈັງປຽຍອະໄ່ງມາອະໄ່ງໃບອຫຼົເລນິອຍແຮງຕົງກະດັບປົ້ມມາ လေးနှစ်အရွယ်တုန်းကဓာတ်ပုံမှာလေးနှစ်သားတုန်းကဓာတ်ပုံမှာဗောနော်ဒါကိုငငယ်ငယ်တုန်းကဓာတ်ပုံကိုမိတ်ဆက်ပေးတဲ့အခါကျရင်လေးနှစ်အရွယ်တုန်းကဓာတ်ပုံလေးနှစ်သားတုန်းကဓာတ်ပုံနော်အဲ့မှဆိုရင်네살때사진이에요네살때사진이에요살내 cắt တဲ့အခါကျလို့ရှိရင်အာတရုပ်စလုံးနဲ့မကပ်ရပါဘူးကိုရီးယားနံပါတ်နဲ့ပဲကပ်ရပါတယ်အဲ့ဒါကြောင့်ဟန်တူ쇠네နဲ့ပဲကပ်ရပါတယ်အဲ့ဒါကြောင့်네살 လေနဲ့အွေတုံးကစားချင်းကြီးရဲ့ရောတပ်ပုံဖြစ်ပါတယ်အဲ့မှာဒီမှာကြည့်ကြည့်မယ်ဆိုရင်ဘန်ငတ်ဆိုတာကျောင်းပိတ်ရက်ရှိဆိုတာနောင်စလုံးမှာနောင်စလုံးဖြစ်တဲ့အတွက်ကြောင့်မို့လို့တယ်နဲ့ပဲကပ်ပေးထားပါတယ်ဒါပေမဲ့နောင်ဖြစ်ပြီးရောမဟုတ်ဘူးအချိန်ကာလတစ်ခုကိုပေါ်ပြတဲ့အထိပယ်ရပါတယ်နောင်ဖြစ်ပြီးရောဆိုပြီးထားပါတော့မှာပန်ဒီတို့ဟိုစာအုပ်တို့ဟာလားစပွဲခုံတို့နောင်ဖြစ်ပြီးရောတယ်ဆိုပြီးကပ်လိုက်လို့မရဘူးထားပါတော့မှာ check ဆန်တယ်အာ check sum ကတော့ size သဘောပဲเนาะ check sum တဲ size သဘောအချိန်တို့ပါတော့ဒါအဓိပ္ပာယ်မရှိတာเนาะအဲတော့ဒီ noun စလုံးကအချိန်ကာလတစ်ခုကိုကိုစားပြုတဲ့အဓိပ္ပာယ်ရတယ် noun စလုံးပဲဖြစ်ရမယ်ပေါ့အဲဒီမှာ bang ဆိုတာအချိန်ကာလចောင်းပည့်ရဲ့ရှေးလို့အဓိပ္ပာယ်ရပြင်မယ်ဒါအချိန်ကိုလဲကိုစားပြုတဲ့အတွက်ကြောင့် noun ပေါင်းတဲလို့သုံးလို့ရခြင်းဖြစ်ပါတယ်ဒီမှာလဲအတားမှာပဲ네살때네살때리니어ွယ်리니အချိန်တုန်းက 네살과아6년소라가나운쇠롱ဖြစ်တယ်။나운쇠롱ဖြစ်으면လည်း아또အချိန်ကိုလည်းကိုသားပြုနေရဖြစ်တဲ့ကြောင့်ဒီမှာတယ်နဲ့ကတ်တုံလိုရတာပါ။사진이에요.댑봉ဖြစ်ပါလေ။네살때사진이에요. 6년애월둥가댑봉ဖြစ်ပါလေ။အဲမှာဆိုရင်둥가အတိတ်깔라မှာပြောပြတယ်အခါမှာຕ້ອງပြတယ်မြန်မာမှာຕ້ອງပြတဲ့둥가ဆို래ခါကြရင်လေကိုရီး아လိုတယ်베깟베용마베။အဲရေးတဲ့ခါကြရင်လည်း3다시ကြည့်ကြည့်ပါ။ 때오떠롱내베예이바데아시나우마스페칸비로마예이아바메사우매피레카베루예아피르와고머찌바네사우매피레카베루예아피르와고머찌바네시홈볼때시홈볼때옆사람매옆사람매시홈지를시홈지를보지마세요 보지 마세요. 시험 볼때옆 사람의 시험지를 보지 마세요. 시험보다 상무의 피디. 무인글이야가 시험보다라고 말하죠. 오다우 표라이데. 보서 따라내서 응? 우라떼네라이볼 때. 로아 시험 볼때 상무의 비례. 아까 옆 사람. လူရပ်사람ရဲ့베루의시홈지시홈지아시홈က사미웨지ဆိုတာက사요တ်ဆက်ကူအဲ့လိုအဓိပ္ပာယ်မျိုးရပါတယ်시홈지ဆိုတော့사미웨ဆာရွက်ပေါ့နော်ဒီမှာတော့ညီမလူပြောရင်တော့အပြေလွာလို့ပြောနေတာပါ시홈지를နော်သာမွေဆာရွက်ကိုအပြေလွာကိုဗိုလ်ကြီးပါစေโยမကြည့်ပါနဲ့ဗိုလ်ကြီးပါစေโยမကြည့်ပါနဲ့시홈볼때

고등학교때루까루야ပါတယ်고등학교어태탄장노ပြောလိုက်တာကရုတ်တရက်ဟိုចောင်းကြီးကိုလည်းမျိုးလုံးထဲမှာមានနိုင်တယ်လို့ဒါကအထက်တန်းចောင်းတတ်ခဲတော့ကကာလာတစ်ခုကိုလည်းညှုံးလို့ရတဲ့အတော့ကြောင့်မလို့ဒီနောင်ကအချိန်အနေနဲ့လေဒါယူသုံးလို့ရတဲ့အချိန်နေပေါ့နော်အဲဒီတော့ကြောင့်မလို့고등학교때어태탄ចောင်းလုံး nga လို့ပြောရင်လည်းဒါရပါတယ်ဒီနောင်ကအချိန်အနေနဲ့လေသုံးလို့ရတဲ့နောင်ဖြစ်သွားပါတယ် shi home 시홈시홈ကသာမွေးပွဲ시홈တဲ့သာမွေးဝဲအချင်းအာသာမွေးဝဲဖြေနေတုံးသာမွေးပွဲအချင်းဒါမျိုးဖြစ်သွားရဲပါတော့ဆိုတော့시홈ဆိုတာသာမွေးဝဲတပိုင်မဲသာမွေးဆိုတာလည်းအချင်းကာလတစ်ခုလို့ရည်ညွှန်းလို့ရတဲ့ noun ဖြစ်တယ်လို့ကျွန်တော်ဒီမှာတဲ့ကိုကတ်လို့ရတာဖြစ်ပါတယ်နေလေသာစားကျိန်နော်နေလေသာစားကျိန်ကနေလေသာစားတုံးက점심때점심때 နော်နေလေသာစားချိန်ဂျွန်ရှင်ကနေလေသို့မဟုတ်နေလေစားလို့အတိပဲရတဲ့အတွက်ကြောင့်ဂျွန်ရှင်တည်းနေလေသာစားချိန်နေလေသာစားတော့ကကျွန်ရက်တည်းကျွန်ရက်တည်းကျွန်ရက်တည်းညနေညနေစာနော်ညနေစာစားချိန်တော့ကဒါတိုက်သလိုပြောလို့ရပါတယ်ညနေအချိန်မှဒါမျိုးတွေဘာသာပြန်လို့ရပါတယ်အင်္ဂလိပ်မှာဖိနေတာ one ကလိုက်တဲ့လိုမျိုးအချိန်ကာလကိုပြောတဲ့အထိပဲဖြစ်သွားပါတယ်ခရစ်စမတ်တည်း

ဒီမှာဒုံကားလိုရေးထားလို့ပေါ့เนาะဟိုအတိတ်ကဖြစ်စင်မှာပဲတွုံးလာမဟုတ်ပါဘူးเนาะဒုံကားလိုရသည်လို့ခရစ်စမတ်အချိန်းဆိုပြီးတော့မလာသေးတဲ့အချိန်နေမှာလဲတွုံးလို့ရပါတယ်။ဘာကြောင့်လဲဆိုတော့ကိုရီးယားမှာကဥလာတဲကပ်ပြည်လဲဆိုတော့ကာလတွုံးမှာအတိတ်ပစ္စုပန်အနာဂတ်သုံးမျိုးလုံးမှာအချိန်ခါကိုဖော်ပြတဲ့အခါမှာတဲကပ်တွုံးလို့ရပါတယ်။ဟူကာတဲဟူကာတဲဟူကာအာလရက်ပိတ်ရက် hyuga te ala ye achein thung ga ko wa a teik ka phet sin mo pyo yin no myanmar lu thung ga lu bahasa pian lai bo no da mai a lu mo hoh bu aku pisesop ban kala do da ka anaka kala achein ni pya ma do da ka nakat ja yin no hyuga te ala ye achein ma no ala ye achein ma da myo bahasa pian lu ya ba le a so naok ta jao lu da noun ne ka te te u ne ne lai na le wa bi tin ne no a so naok ta slide le de khu lu twa ya ha chao kruriya le ni de cha ka ji ya ha phoda ji di a ကြည့်တုံးကအတိတ်ကဖြစ်စင်มาဆိုရင်ကျွန်တော်တို့ကြည်တုံးကဟာကြည်ခဲတုံးကဒါမျိုးภาษาပြန်လို့ရတယ်ကြည်တဲ့အခါဒါပစ္စုပန်ကာလဒုမဟောအာ future ကာလတော့လကောက်ဒါအချိန်တုံးမဟုတ်အားလုံးကိုစားပြုတ်ပြီးတော့ပြောလို့ရတယ်တဲ့ကြည်တဲ့အခါလိုပဲပြောပြောကြည်စင်လိုပဲပြောပြောဒါကတော့အနောက်မှာဆက်ပြီးတော့ဒီวัจจมาပေါ့เนาะวัจจတခြားဘာมาဆိုလို့ရှိရင်အနောက်မှာဆက်ပြီးတော့ကတ်သွားမဲ့กริยาကိုကြည်ပြီးတော့มากริยาက verb 2နဲ့ရေးထားတာလာกริยาက ပစ္စုပန်ကာလကိုပြောနေရလား၊ကရိယာကအနာဂတ်ကာလအတွက်ပြောနေရလား။ဒါအနောက်မှာကတ်ထားတဲ့ကရိယာ verb ကိုကြည့်ပြီးတော့ပဲဒီတယ်ကိုကျွန်တော်တို့ကဒုံကားလိုဘာသာပြန်ရမလား။ဒဲအခါဒဲအချိန်လိုဘာသာပြန်ရမလား။ဆင်လိုဘာသာပြန်ရမလား။ကိုဒါအဆင့်ပြလို့ဘာသာပြန်ပြီးတော့ပြန်နိုင်ပါတယ်။အဲ့တော့ဘို့သာကြည့်ดิ။အဲ့ဒါကိုဖြုတ်လိုက်မယ်။ဒါကိုဖြုတ်တဲ့အခါကျတော့ဘာသင်းသုံးနေကြည့်လိုက်တော့တရနဲ့သုံးနေ။တရနဲ့သုံးနေတဲ့အခါလတယ်နဲ့ပဲကတ်ထားတာဖြစ်ပါလေ။လာကရှေ့ကိုအတက်အနေနဲ့ဝင်သွားတယ်။ဘို့တယ်။မို့တယ်။ ကြည့်တဲ့အချိန်ကြည့်တဲ့အခါကြည်ုံက볼때ကျွန်တော်နောက်ကစလုံးမျိုးတော့အားလုံးကိုကျွန်တော်တဲ့အခါလို့ပဲ example လေးနဲ့ရေးပြထားပါတယ်။ဒါပေမဲ့အတိတ်ကဖြစ်စဉ်ဆိုရင်ဒုံကလို့ထည့်ပြီးသားပြန်လို့ရပါတယ်နော်။ဟုတ်ပြီနောက်တစ်ခုကြည့်ရအောင်.이다시디이다시디.타우ဖျောက်လိုက်တော့အတန်နဲ့သုံးနေအဲ့ဒါကြောင့်ကျွန်တော်တို့을때နဲ့겡တော့있을때있을때있을때시래အခါ.만나다တွေ့ဆုံသည် 만나다တွေ့ဆုံသည်တွေ့ဆုံတဲ့အခါတွေ့တဲ့အခါ다오프레도따라내서우너라라따라라뗀네베 cắt 다레အတော့만나떼만날때따라내서우너라뗀네베 cắt လိုက်용마베만나떼တွေ့တဲ့အခါအဲဒါကျွန်တော်တို့နောက်ထပ် example တွေဇာတ်လိုက်ဆိုကြည့်ပါမယ်နော်အတော့때내서우인울뗀네 cắt 메따라내서우인라뗀네 cắt ပီး용마베옵따မရှိ디옵따မရှိ디옵쓸때 마시레 아카 없을 때마시레 아카 끝나다 비송디 끝나다 비송디 끝날 때비송운 아카 끝날 때비송운 아카 봤다 락칸 야시 디 봤다 락칸 야시 디 받을 때락칸 야시 레 아카 받을 때락칸 야시 레 아카. 나쁘다마강디나쁘다마강디나쁘테마강데아카나쁘테마강데아카대카대의쳔고어심비로바타변마어쳔칼라오고자비라ဖြစ်바레조타가우디조타가우디조을때강데아카조을때강데아카 피곤하다뻬만디피곤하다뻬만디피곤할때뻬만데의아카피곤할때뻬만데의아카듣다나타온디듣다나타온디들을때나타온때의아카들을때나타온때의아카ဒီမှာ dataPath ကနေပြီးတော့မှ la data ကိုချိန်ရပါတယ်။ဘာဖြစ်လို့လဲ ထတ်တတ်တဲ့ဆုံးတဲ့ကြိယာတွေကတချို့ကြိယာတွေရချွင်းချက်တွေရှိပါတယ်ဗာဝယ်တန်နဲ့တူတဲ့အခါကျရင်ဒါကနေလာကိုချိန်သွားမယ်ဆိုတော့ချွင်းချက်တစ်ခုရှိပါတယ်အဲတော့တကယ်လို့ဒါကိုနားမလည်ဘူး။ဘာကြောင့်လာတတ်ပြောင်းလို့ပြောင်းသွားမှမသိဘူးဆိုရင်တော့အရှိမအရှိအရှိမကျွန်တော်သင်ခဲ့ပြေးဘူးလေ။เนาะသင်ပေးခဲ့ဘူးလေ။ဒီချွင်းချက်ခုနှစ်မျိုးကိုပြန်ကြည့်ဖို့လိုအပ်နေပါပြီ။ချွင်းချက်ခုနှစ်မျိုးမှာပြန်ကြည့်လိုက်ပါ။살다리타인디살다 네타이디살때네타이데아카네타이데에친네동가다심비둘로바사변루바바사변루야바리เนาะကျွန်တော်ကဒီမှာအဟတုံးကလိုပဲကျွန်တော်ရေးလိုက်မိတယ်ဆိုင်때네동가ဒါဆိုတော့အတိတ်ကဖြစ်စဉ်ဖြစ်သွားမှာပေါ့နော်ငါရန်ကုန်မှာနေတုံးကဟလာကိုရီးယားမှာနေတုံးက살때네르옹가ဒီမှာဆိုရင်လေဒါကိုဖွက်လိုက်တဲ့အခါမှာလတတ်နေသုံးပါတယ်ဒါပေမဲ့လတတ်နေသုံးပေမဲ့ဥတန်နဲ့မကတ်ထားပါဘူးဘာဖြစ်လဲလဲဆိုတော့ ချင်းချက်เท่มาปาได้ลาตันเนี่ยซုံးในกลางนี่ก็นาบาซาเนี่ยတွင်းลาปျောက်ဆိုแล้วတစ်ချက်လည်းရှိတယ်လို့နောက်တစ်ခုကအာအတတ်မပါရတရာတရာเนี่ยซုံးในအခါမှာကတ်တဲ့သရာเนี่ยပဲ cắt ရမယ်လို့အရှိတ်ချင်းချက်တစ်ခုမှာကျွန်တော်သင်ခဲ့ပူပါတယ်เนาะတရာเนี่ยซုံးในအခါမှာကတ်တဲ့သရာเนี่ยပဲကတ်ရမှာဖြစ်တယ်ကြောက်လာတင်နေပဲကတ်လိုက်တာပါအဲ့ခါမှာတော့ 살때에서위러ပဲဖြစ်သွားပါတယ်အဲဒီတော့ဒီဟာအခုကျွန်တော်ပြောရတဲ့ဟာကိုပုံမှန်လောက်လာရတဲ့တွေ့ဆိုရင်တော့နားလည်မှာဗောနော်ဒါပေမဲ့အခုမှဖြတ်ပြီးရကြည့်ရတဲ့တွေနားမလည်ဘူးဆိုရင်တော့အရှိမှရှိခဲ့တယ်အရှိရှိတော့ day တွေမှာတင်ခဲ့ပြေးမှုတယ်เนาะ day 1 day 2 day 3စသဖြင့်တင်တင်ပေးခဲ့တယ် lesson 2ထဲမှာရှိတယ်ချွင်းချက်ဒီခုနှစ်ခုမှာပြန်ပြီးတော့လေ့လာနိုင်ပါတယ်လ ात တ်တဲ့သုံးသောကရိယာများဆိုတော့เนาะချွင်းချက်တကူရှိပါတယ်ဘုတာရောင်ရမ်းသည်ဘုတာ ยาวเยนดิยาวเยนดิဆိုတာဟိုအဲ့တဲ့အခါမှာယောင်နေယောင်တော့ပြမဟုတ်ပါဘူးเนาะဒီအနာအနာဒီဘာကြီးယောင်ရမ်းတာရေနောက်တစ်ခုကျွန်တော်ညဘက်ချမ်းမှာခောက်ဆဲပြုတ်ဒီဘာကြီးစားလိုက်ပြီးတော့မနေ့အဲ့ရနုတ်လို့ရှိရင်နေ့နိုင်အန်ပြီးတော့ယောင်ကိုင်းပြီးတော့ဟဲ့လေဟိုပေါင်းကြွနေတဲ့အခါကျရင်လဲဒီဘုဒ္တာလို့တုံးလို့ရပါတယ်ဘုဒ္တာယောင်ရမ်းသည်အဲ့တော့ဒါကိုဖြုတ်ဒါကိုဖြုတ်လိုက်တော့အတက်နယ်ဆုံးနေအတက်နယ်ဆုံးတော့ကျွန်တော်တို့က ultene နဲ့ကတ်လိုက်ပါတယ်ဒါပေမဲ့စတက်နယ်ဆုံးတဲ့ကိရိယာတွေက ติชุกดิยายาชึงแจชิบาระวาวเวดันเนะတွေ့တဲ့အခါကျရင်สอကိုဖြုတ်ပြီးတော့ရေးပေးရပါတယ်အဲဒီတော့ကြဘူอึล때무을때양연때အခါဘူ을때ဟောဒီชึงแจကိုလည်းတိတ်နာမလည်းဘူးဆိုရင်အရှေ့ชึงแจ9မျိုးမှပြင်ကြည့်ပါ만들다삐루롭디만들다삐루롭디만들때삐루롭때အခါ만들때삐루롭때အခါ နော်လတတဲ့နေဆုံးတဲ့កောင်းនេះ ਆ តរ៉နေဆုံးတဲ့តរ៉ាနေပဲកែရအောင်မှာဖြစ်ទៅយ៉ាងလတယ်နေပဲកាត់လိုက်တော့မန်ဇិរ ਤੇ ဆိုပြီးတော့ဖြစ်နေ ਆ ပါဒါလည်းឈွင်းချက်ပါပဲดอปတာ பு ឌីดอปတာ பு ឌី떠울때뿌레아카떠울때뿌레아카바တတဲ့နေဆုံးတဲ့កောင်းនេះឈွင်းချက်ရှိပါတယ်바웨တဲ့နေတွေ့တဲ့အခါမှာ바ကနေ ኡ ချိန်ပါပါတယ်အဲ့တော့ ኡ ချိန် ኡ လည်းချိန်အချိန်ပါရောလတယ်နေပဲកាត់ပစ်လိုက်တယ်အဲ့တော့도울때 taulte ore ka tau le na mleu soe no chwinja khot a byoe number 1 chwinja number 1 no ah ba ga ni u chein tho kriya mya soe de video clip ma bian mi lelan nai ma ah soe yin now tae jnawr slide dko ta ya hng jnawr ye di ma ah thewa le de chat le chin ya hng no ah di ab ga de bai ma di ab ga de bai ma no jnawr di chae ma min yang da bo me wa lu min yang da bo chan nge lu အဲ့တော့ကြည့်အောင်အနှနစ်အရွယ်ကလေပထမအ우ဆုံးဒိတ်ကိုအာလုတ်ခဲ့တာလဲဗဲတနစ်အရွယ်တွုံးကလေဗဲနနစ်အရွယ်ကဗဲနနစ်အရွယ်ဒုံးကနာကြိုက်တယ်လို့ပြောလို့ရပါတယ်ဗဲနနစ်အရွယ်တွုံးကပထမအ우ဆုံးဒိတ်ကိုလုတ်ခဲ့တာလဲဒီမှာဒိတ်ဆိုတာကဟိုတငယ်ချင်းချင်းချင်းထိတ်တာလို့ပြောတာမဟုတ်ပါဘူးเนาะသူတို့စီမှာကဒိတ်2လို့ပြောလို့ရှိလို့ရှင်တငယ်ချင်းတွေထိတ်လုတ်တဲ့အခါမှာမတုံးပါဘူးကျွန်တော်မြန်မာနိုင်ငံမှာတော့ထိတ်လုတ်တယ်ထိတ်လုတ်တယ်ဆိုလို့ရှိရင်အာတငယ်ချင်းတွေရှင်းရှင်းလဲပေါ့ပေါ့ပါးပါးပြောကြကြတယ်ပေါ့เนาะဒါပေမဲ့သူတို့စီမှာဒိတ်2လို့ပြောလိုက်လို့ရှိရင်လုံးဝ

အချိန်အခါဒီမှာတော့အတက်ဖြစ်တဲ့တဲ့အရွယ်လို့ဒါနည်းသက်ဆုံးภาษาပြန်လိုက်တယ်ဗောနော်မြန်မာ site တဲ့ဘနနိအချိန်ဒုံကဘနနိအရွယ်ဒုံက shot shot ကပထမအ우ဆုံးလို့ပြောတာ shot date 를ပထမ우ဆုံး date ကို했어요 looked out လဲเนาะ스무살때했어요스물살때했어요 at 20နှစ်အချိန်ဒုံကလုတ်ခဲ့တယ်အတက်20ဒုံကလုတ်ခဲ့တယ် 무라렌 장롱 a n 에진 a 이고마지 n g at 라 초등학교 때 친구들을 자주 만나요. 초등학교 때 친구들을 자주 만나요. 초등학교 때 친구들을 자주 만나요. 초등학교 친구들을땅에젠들이고자주만나거나만나요뒈라뒈송라뒈희엔에만나거나못뒈나이마부아니요자주못만나요아니요자주못만나요아니요자주못만나요헤에만나거나못뒈나이마부못가못놓나이부소래저다봐너씨마땡비와봐비자주만나거나못만나요못뒈나이마부 아 소위 남자 슬라이드 고도 와요. 디가로다바보다바 어위숄레카다리타바. 오케이, 비이 옷은 실크예요. 이 옷은 실크예요. 세탁할 때 조심하세요. 세탁할 때 조심하세요. 이 옷은 가 실크예요. 실크 S I L K 실크, 알았 실크 고마드로 입으면서, 들어 내려 내 들어 나 실크 패드 하면은 보다발 실크예요. 세탁할 때세탁하다어오서 어디 세탁할 때오디서래가 조심하세요. 어디다봐, 개유사이봐, 조심하다더라. 어디다디 개유사이디 조심하세요. 어디다봐 개유사이봐. 네 알겠어요. 네 알겠어요. 오케띠바말 네, 알겠어요. Okay. 알겠어요. 네 알겠어요. ဒီဒါမြဲအဲ့မှာထူးခြားချက်တစ်ခုอ่ะဗာလဲဆိုတော့ကျွန်တော်တို့อ่ะဒီအရှိမှကျွန်တော်တနင်္ဂနွေတနင်္ဂနွေလာအင်္ဂါပုံတော်ဟုတ်ဒါကြီးသင်ခဲ့တယ်ပေါ့เนาะဆိုတော့အဲ့လိုမျိုးတနင်္ဂနွေတနင်္ဂနွေလာပေါ့เนาะတနင်္ဂနွေပြပါယော1ပေါ့ယော1월요일화요일수요일목요일금요일토요일일요일바이요일ဒါလည်းမသိဘူးပေါ့เนาะဒါမရသေးဘူးဆိုတော့ပြန်ပြီးတော့မင်းလေးတွေဖြတ်ကြည့်ပါအဲ့တော့တနင်္ဂနွေတနင်္ဂနွေလာအင်္ဂါပုံတော်ဒီလိုရက်တွေကိုပြောတဲ့အခါကြာရင်တော့တူ啊တဲ့ကိုမကပ်ပါဘူးတဲ့

မှန်ပါတယ်เนาะတောင်းမှန်သွားပြီเนาะဆိုတော့ဂျော်ရီဝေါလျိုရီရဲ့겅ငံရဲ့ဂါယိုဒီလိုမျိုးပြောရမယ်တယ်နဲ့ယက်တွေကိုဒီယက်ထရာဒီတင်းလိုင်အင်ကဘို့တူယက်တွေကိုတယ်နဲ့ကတ်ပြီးတော့မပြောပါဘူးအဲ့ခါမှာတော့အချင်းကာလာပြဖြစ်တယ်နောက်အချင်းကာလာပြတခုအရင်သင်ခဲ့ပြီးရယ်เนาะဆိုတော့အဲနဲ့ပဲကတ်ပေးရပါမယ်အဲ့ဒါဆိုလို့ရှင်ကျွန်တော်တို့ဥလာတယ်ရဲ့သရာကိုအတိုင်းတာတခုလောက် ठी နားလေလောက်ပြီးလို့ယူစားပါတယ်เนาะနောက်ထပ်သရာဗီဒီယိုအစ်တစ်မှပြန်ပြီးတော့တွေ့ပါမယ် AHHHHHH oh.